အမလေးမွေးနေ့မတိုင်ရင်လည်းအဲ့လိုမျိုးပေါ့နော်ဟန်နီသန်းနိုင်တို့ပြီးလို့ရှိရင်နှိုင်းရှင်ရလေအားလည်းတာကြီးတဲ့မဖို့နှစ်သိန်းထွက်လိုက်တယ်ကိပိနံပါတ်ပေးဆိုအဲ့လိုမျိုးပေါ့အဲ့လိုလွှဲထားကြပါပေါ့တာကြီးပေါ့နော်မွေးနေ့ကနေစပြီးတော့တက်ရှိချမ်းမှာပြီးတော့အဲဘယ်လိုပြောရမလဲဒီတပီလေးနဲ့ယောက်ျားနဲ့ပေါ့နော်သူတွေဒူမရင်လည်းတက်ဆုံးနိုင်ပျော်ပျော်ရွှင်ရွှင်နေနိုင်တော့ပါစေလို့ဝင်းနေမတိုင်ရင်လည်းအဲ့လိုမျိုးပေါ့နော်ဟန်နီသန်းနိုင်တို့ပြီးလို့ရှိရင်နှိုင်းရှင်ရလေအားလည်းတာကြီးတဲ့မဖို့နှစ်သိန်းထွက်လိုက်တယ်ကိပိနံပါတ်ပေးဆိုအဲ့လိုမျိုးပေါ့အဲ့လိုလွှဲထားကြပါအဲဟိုအရှိမလည်းအဲ့လိုအလှူရှင်တွေကလည်းအမမဖို့ဝင်းနေမှာသုံးဖို့ဆိုတော့တသိအဲ့လိုမျိုးတွေလွှဲကြတယ်ဝင်းနေမတိုင်ရင်လည်းကကိုလက်ဆောင်တွေကလည်းအဲ့လိုမျိုးပေးကြပါတော့အာမဘောမှာဒီနှစ်လေးကတော့အဲ့လိုမျိုးမှတ်ကြပါအနားရှင်ဆိုလည်းတာဟိုဘလူးဖော်မဲဆိုတော့ကျေးဇူးတင်ပါတယ်ဆိုတာဘာပဲပြောလေအလူလောက်ဖို့အတွက်ကပစံလိုတာလေเนาะအဲ့လိုလိုတဲ့အချိန်မှာအဲ့လိုမျိုးလေးလူခွင့်ရဖို့အဲ့လိုမျိုးလေးလုပ်ပေးရတော့လှိုင်းမီကျော်အမဆိုလဲလေအမကိုအခဏလှူမယ်ဟုတ်မုံတို့လှိုင်းမီကျော်အမဆိုလဲအမကိုအဲ့လိုမျိုးပေါ့လေအများကြီး support လုပ်ပေးရအမတကယ်ကိုအမကောင်းတရားပေါ့နော်အဲ့လိုမျိုးအများကြီး support လုပ်ပေးပါတယ်ဖုံဖုံတို့လူချင်းတို့အဲဆွေမျိုးတွေအမေကိုလည်းပြီးလို့ရှိရင်မွနီကြတော့မယ်လေအာမွနီကြတော့မယ်အဲဘယ်လိုရှိလို့ရှိရင်ဟိုဒီလိုပဲပေါ့တနေ့ကုန်အလှလေးတွေပဲပေါ့ပြီးတော့၅နိုင်လောက်ကြာလို့ရှိရင်ကိုယ့်ရဲ့အဲချေရတဲ့ပိတ်တက်တွေကိုဖုန်းပေတွေမဲဖောက်ပေးရနောက်အမရဲ့ဒီကိုစားစူပါစတာအော်ရောင်းကထုတ်တဲ့ပစ္စည်းလေးတွေကိုမဲဖောက်ပေးရတယ်အားလေးလုပ်ပေးမယ်ဟုတ်ကဲ့ပါအမျိုးသားစီရောလက်ဆောင်တွေပါလေးရပါညပါအဲ့နှစ်မှမညနေ့ပြောပြအောင်ကြားရတယ်ဒီတောင်းဆိုလိုက်ပါဦးမတောင်းဆိုပါဘူးသူမှမပေးချင်တာတောင်းပေါ့တောင်းအမဘောမှာအဲ့လိုမျိုးငငယ်ရုံးကလည်းလူမွေးတွေပါလည်းမလုတ်ခဲ့ဘူးလေနော်မွေးနေ့တွေပါလည်းမလုတ်ခဲ့ဘူးအဲ့လိုမျိုးဘာလို့မွေးနေ့ဆိုလို့ရှိရင်ဖျားသွားတယ်အဲ့လိုမျိုးအလှလေးတွေအလှဆိုတာလည်းအဲ့လိုမျိုးဆုံးကတ်တာတွေလည်းမလုတ်နိုင်ခဲ့ဘူးပေါ့နော်အဲ့အမမွေးနေ့ဟိုလွန်ခဲ့တဲ့၄နှစ်ငါးနှစ်လောက်ကပါတင်စာရှိတော့ကတော့အဲတင်စာရဲ့အဲဟိုဟာကင်ဘော့ဟောက်စ်ကမလိန်တို့ရဲ့ညီထုဖောင်တို့ရဲ့ကိုတူးတူအကုန်ပေါင်းပြီးတော့ surprise လုပ်တာလေတကယ်ဘဝမှာ surprise အမမြင်နိုင်တော့ပေါ့အသူတို့တွေကလေဟိုဟာလုံမယ်ပေါ့နော်ဘလူးခေါ်မလဲဆိုတော့လေဟိုကိုယ်လည်းလေအင်ကြီးလဲလို့လည်းပြောကွာအများတဲ့ဘိုးဒီပတ်တီနဲ့ပဲအမြဲသွားနေကြဆိုအင်ကြီးလဲလို့လည်းဆိုတော့မပြောနိုင်ဘူးပေါ့အဲ့လိုမျိုးလေးတော့ဘဝမှာ surprise အကြီးကြီးဖြစ်ဘူးလေအမြဲတမ်းတွေးဖြစ်တယ်ပေါ့နော်ကိုကိုကအဲ့လိုမျိုးဖြစ်တာရောဘယ်လိုလေးမြင်လဲပေါ့နော်ကိုကိုကျေနပ်ပါတယ်ကျင်းနေပါတယ်ဆိုတာလူတွေကလေပေးတော့လက်ပဲဖြစ်ရပါလို့ဤလို့ဆူတောင်းနေတယ်အမဖះမှာဆူတောင်းနိုင်လေဘာဆူတောင်းလဲဆိုဟိုးငငယ်လေးတွေကစိတ်ဤချမ်းသာခြင်းကိုဤကြက်မှခြင်းနဲ့မိဘနှစ်ပါးအဲ့တော့အဖေလည်းရှိအောင်မိဘနှစ်ပါးကိုမတောက်မတမကြောက်မကြာထားနိုင်တဲ့တမီးကောင်းတယောက်ဖြစ်ရပါလို့ဤလို့မှအမြဲတမ်းဆူတောင်းနေနောက်ပြီးတော့ဆွေမျိုးညီကိုမောင်နှမကိုလေအဲ့လိုတော့မတောက်မတပဲနဲ့အော်ဗောလေစိတ်ရှိသလောက်ပြီးနိုင်ကန်နိုင်ရပါပြီလို့ဆူတောင်းတယ်အဲ့ဒီဆူတောင်းပြည့်လို့ပြောမှာပေါ့နော်အဲအမအဖေရှိစဉ်ကလည်းအမအဖေလို့အမအဲ့လိုမျိုးပေါ့လေအမပြည့်စုံဆောက်ရှောက်နိုင်ခဲ့တယ်အခုအမေလည်းအမေတယောက်တည်းရှိရတဲ့ခါကျတော့အဲ့အမေကိုပေါ့လေစိတ်ချမ်းသာအောင်ထားနိုင်ခဲ့တယ်အဲ့လိုမျိုးလေးပေါ့အာဒါကြီးပေါ့နော်မွေးနေ့ကနေစပြီးတော့တက်ရှိချမ်းမှာပြီးတော့အဲဘယ်လိုပြောရမလဲဒီတပီလေးနဲ့ယောက်ျားနဲ့ပေါ့နော်သူတွေဒူမရင်လည်းတတ်ဆုံးနိုင်ပျော်ပျော်ရွှင်ရွှင်နေနိုင်တော့ပါစေလို့မသေးလက်ဆောင်ပါပေးပါလေအာဒီဒီနဲ့တော်စီအပ်ပေးအတော်မွေးရရှက်ပြတ်တယ်ဟောင်းလို့ဖွားပြောပြပါဦးဟောင်းအမကတော့ကိုတပီလေးဒီလိုမျိုးမွေးနေ့တိုင်းမှာအဲ့ရှိချမ်းမှာစိတ်ချမ်းသာပြီးတော့သာသနာဝင်ခန္ဓာဝင်ကိုကြည်ပြွန်သာထမ်းဆောင်နိုင်ပါစေ။ဟုတ်ကဲ့။မိတိဒါဒါပိတိလေးပေါ့။ဟာ။ကျော်ပြောပြမိသားစုနဲ့ဖြတ်တန်းရအောင်။မနက်ပိုင်းဟာမိမနဲ့။ကတ်ကတ်။ကတ်ကတ်။ဘာမှတမီးလေးကတ်ကတ်။အမလေးတော့အာမိသားစုနေတဲ့ဒီလိုမျိုးအဲ့လိုမျိုးပျော်ပျော်ရွှင်ရွှင်ဖြတ်တန်းရတယ်ပြောပါတယ်ခြေနဲ့ပါတယ်ဘဝဆိုတာအဲ့လိုမျိုးပဲပေါ့လေအာဘာပဲပြောအဓိကကတော့လူတယောက်ကကျမ်းမာရေးလေကောင်းနေမှအာဟုတ်တယ်မလားအဓိကကျမ်းမာရေးကောင်းနေမှကိုလို့ချင်တာရေလုံးနိုင်ပါလေအားကြောင့်မလို့ပြောပါလေဟုတ်ကဲ့ပါငငယ်တွေကအဲတောင်းတဲ့စုလည်းမှားနေတူပါကိုတောင်းတဲ့စုကလေ
အဲ့တော့မိဘဆွေမျိုးညီကိုမောင်နှမကိုပေးကမ်းစွန့်ကြဲနိုင်တယ်စိတ်ရှိတိုင်းပေးကမ်းစွန့်ကြဲနိုင်တယ်သူဖြစ်ရပါလို့ဤလို့ဆူတောင်းထားတဲ့အတွက်အဲ့ဒီဆူတောင်းအတိုင်းပဲပေါ့သူတို့ပုံမှာအဲ့လိုမျိုးလေးဖြည့်ဆည်းပေးခြင်းနေရဘာသူတို့ကပါဇက်ကမပြောဘဲနဲ့အခုကိုရှူတွေ့ iPhone ကနေဆိုတော့ဝယ်ပေးခြင်းလိုက်တာပေါ့နော်ကိုအတွက်ကအဲ့လိုမျိုးအဲ့လိုမျိုးလေးပေါ့အမလေးကိုအတွက်ဆိုလေဖန်တဲ့200တန်းတောင်မဝင်ဘူးအဲ့လိုမျိုးအရန်ကစီနေရဟိုကစီနေရဆိုတော့ကိုကတော့မလိုဘူးပေါ့နော်ကိုကအမြဲတမ်းလေအဲငါမလိုပါဘူးအစ်စ်ပါပဲအဲဒါပေမဲ့အဲ့လိုမျိုးပေါ့အမေရဲ့အရင်တော့အဖေရှာအမေအဖေကိုတူကိုသားအဲကိုတမီးကြတော့ကိုကလေအဲ့လိုမျိုးဟိုဟာသူတို့လေသူတို့ဗဇက်ကမပြောခင်သူတို့မျက်စီတွေကအခုဒဇင်တို့တင်စာတို့ကကိုကိုလေအဲ့လိုကြည့်တယ်လို့မျိုးသူတို့တွေကလေကိုကိုလေမျက်လုံးလေးနဲ့ကြည့်ရတယ်ကိုဘာကြိုက်တယ်ဆိုတော့သူတို့သိတယ်ပေါ့နော်အဲ့လိုဖြည့်ဆည်းပေးရတယ်အဲဟုတ်တယ်အဲ့တော့အဲ့ဒါလေးကိုကသူတို့ကိုလည်းအိုက်တိုင်းပဲသူတို့ဘာလုပ်ရှင်တာလဲဘာဖြစ်ရှင်တာလဲဆိုတော့အရန်ဖြည့်စီပေးခြင်းတာတိုင်းမွေးနေရစပြီးပြန်ဖြစ်တာရေချောဖြည့်ကြပါစိတ်ကဲအဲ့ကြောင့်လည်းဆက်ကျေနပ်ပါဒီနေ့မွေးနေ့လေးမှာမွေးနေ့ဆုတောင်းပေးကြတဲ့ကျေးဇူးရှိဘူးသူအကုန်လုံးပေါ့နော်ကျမရဲ့ဆရာတော်အောင်စုဆရာတော်ဖျားပြီးလို့ရှိရင်အဲ့တော့ကျမရဲ့ဆရာလေးဆရာကျော်ကျလိုင်းတို့အဖေဆရာရန်လေးတို့ပြီးတော့အခါကြတော့ကျမရဲ့ကျေးဇူးရှင်မတွေလှိုင်ဝေကျော်ဆန်ဆန်ရအမအဲနောက်ပြီးတော့ဒီဟိုဇာမမအိမအော်ဇာအကုန်လုံးအကုန်လုံးပေါ့လေဟိုဇာပေတနုသူအကုန်လုံးအကုန်လုံးကျမချစ်ရတော်သူတွေအကုန်လုံးပေါ့လေအော်ဇာမရှိရတဲ့အဖေနဲ့ရှိနေသေးတဲ့အမေအားလုံးကိုခင်မွန်းကြီးဆက်ပါဦးပေါ့လေအားလုံးကိုကြတော့ပါတယ်ပြီးရဲ့ခါကျတော့ကျမကိုချစ်ပြီးတော့မွေးနေ့ဆုတောင်းနေဆုတောင်းပေးကြတဲ့သူတွေပြီးရဲ့ခါကျတော့မွေးနေ့လက်ဆောင်တွေအချိုးပြီးလွှဲထားတဲ့နိုင်ရှင်အပါဝင်အကုန်လုံးချစ်ရတဲ့သူတွေအကုန်လုံးတက်ရှိကြမှာစိတ်ချမ်းသာပါစေ။ဘာမှပေးရနေရကြေးဝေးပါစေ။မရှိဆိုတော့စကားမကြားရပါစေနဲ့လို့ဆုမကောင်းတောင်းပေးပါရရှင်။